ချင်းအသားနှင့်အစီအစဉ်မှလေးလိုင်းတန်တော်တာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တော်တာရှင်များရှင်ခရစ်တက္ကီ2013ခုနှစ်အောက်တိုဘာလ5ရက်မြန်မာတက္ကီ1395ခုနှစ်တတိယလဆန်းတရက်စနေနေ့ညနေချင်းအသားမြန်မာအစီအစဉ်များကိုစတင်အသားနှင့်ပါရရှင်။မြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာ kHz 1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာ kHz 1595မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တော်တရှင်များရှင်ဒီနေ့ဟာရသက်တတပတ်ရဲ့တတမနေ့ဖြစ်သလိုသာရဖျားသခင်ဤတန်ရှင်သောဥပုပ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုသာရဖျားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထင်းခဲ့လို့တောတန်ရှင်တို့လည်းတတမနေ့ဥပုပ်တော်နေ့မှာဥပုပ်စောင့်ထင်းခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ဖိတ်ခေါ်အပ်ပါတယ်။တော်ရရှိမြတ်ခင်ဗျာဒီနေ့ဥပုပ်တော်နေ့တရားဟောခြင်းအစီအစဉ်မှာတိတ်ခါတော်ရဆရာကြီးဥက္ကမောင်လိုက်ရဲ့ဒီနေ့အတွက်မျှော်လင့်စရာတရားဒေသနာများကိုဟောကြားတင်ဆက်ပေးမှာဖြစ်ပါတယ်နားဆင်ကြားယူကြပါခင်ဗျာဆုတောင်းကြပါစို့ကောင်းကြီးဘုရားရှိတော်မူသောမေတ္တာရှင်ဖဗျာယနေ့ကိုရရှင်ဖရာရဲ့နှုတ်ကပကျမ်းစာကိုဆက်လက်လေ့လာမယ်အချိန်တိုင်းကိုရောက်ရှိလာပြန်တဲ့အတွက်ကိုရရှင်ဖရာကိုအထူးပဲကျေးဇူးတင်လာပါ၏ရှင်စွာသာသမီတယောက်စီတယောက်စီတို့မှာရှိတဲ့မကောင်းမှုဒုစရိုက်အပြစ်အာဏာချက်အလုံးစုံတို့ကိုရရှင်ဘုရားအသွေးတော်အပြင်ဂယုဏမေတ္တာတော်အပြင်ဖြေလို့ဖြေရှင်ပြေသနာတော်မူပါကိုရောဘုရားတခါတရံသာသမီတို့အသက်တာမှာမှန်တဲ့အရာထင်းပြီးလိုက်လျှောက်မိတဲ့
အသက်တာတွေလည်းရှိတတ်ပါတယ်။တခါတည်းရန်သားသမီးတို့အသက်တာမှာမိမိတို့ရဲ့သဘောဆန္ဒအလိုတော်အတိုင်းလိုက်လျှောက်အသက်ရှင်တတ်ပါတယ်။ကိုရောဘုရားသားသမီးတို့ခွင့်တော်မူပါ။ယနေ့ကိုရောရှင်ဘုရား၏နှုတ်ကပတရားတော်မြတ်ကိုလေ့လာပြီးကိုရောရှင်ဘုရားအလိုရှိတဲ့အသက်တာကိုအရောက်တိုင်းသိရှိနားလည်နိုင်မှုရမှစားတော်မူပါ။အထူးသဖြင့်ကိုရောရှင်ဘုရားသည်သားသမီးတို့ချစ်တဲ့အတွက်ချစ်ချင်းမေတ္တာကိုအခြေခံထားတဲ့ပညာတော်တွေကိုကိုယ်တော်ရှင်ဘုရားသာသမီတို့ဆောင်ရှောက်မှုရန်အတွက်နှုတ်ကပကျမ်းစာတော်မြတ်ထဲမှာသာသမီတို့စိတ်နှလုံးထဲမှာကပီးထိုးထားပေးပါတယ်ကိုတော်ရှင်ဘုရားထိုရာများကိုသိရှိနားလည်ပြီးကိုတော်ရှင်ကိုချစ်ချင်းမေတ္တာပြည့်ဝနဲ့ကိုတော်ရှင်အလိုရှိတဲ့အသက်တာတိုင်းအသက်ရှင်သွားနိုင်သောသာသမီများဖြစ်စေတော်မူပါဒီနေ့ကိုတော်ဘုရားဒီကမ္ဘာလောကကိုပြန်ကြွလာတဲ့နေ့မှာကိုတော်ရှင်အသိစိတ်နဲ့ရောက်တိုင်းပါဝင်ခွင့်ကိုရရှိဆန်းစားနိုင်ကြပါမည်ကြောင့်တပါးသီတော်သားတော်ကယ်တင်ပန်းရှင်ခရစ်တော်ဘုရား၏မဟာနာမတော်မြတ်ကိုအမိပြုလျက်အလွန်ယူတည်လေးမြတ်ခြင်းများစွာဖြင့်တောင်းလျှောက်သနာခံကြပါ၏အာမင်မျောလင်းခြင်းတန်ရင်းဒီကိုနာတော်တာဆင်နေကြတဲ့ဓမ္မမိတ်ဆွေညီကိုမောင်တို့မှအားလုံးကိုမင်္ဂလာပါလို့ရှိယူစွာနှုတ်ခွန်းဆက်တာခြင်းပါတယ်ဒီနေ့တဖန်ဆက်လက်ပြီးတော့ယနေ့အတွက်မျောလင်းခြင်းတရားဒေသနာများထဲရနေပြီးတော့ခရစ်တော်ယေရှုလက်ဝါးကားတိုင်းမှာပယ်ရှင်းလိုက်သောပညာများဆိုတဲ့ခေါင်းစဉ်ကိုဆက်လက်လေ့လာသွားကြပါစို့ချစ်တော်မိတ်ဆွေညီကိုမောင်တို့အပေါင်းတို့ခရစ်တော်ယေရှုလက်ဝါးကားတိုင်းမှာပယ်ရှင်းလိုက်တဲ့ပညာတော်တွေနဲ့ပတ်သက်ပြီးတော့ဒီနေ့ခရစ်ယာန်လောကမှာအယူဆနှမျိုးတွေ့ရပါတယ်တချို့ကတော့ပညာတော်၁၀ပါးကိုစောင့်မှုလူသေးတယ်ဆိုပြီးတော့ယုံကြည်ပြီးတော့ပြောဆိုနေတဲ့လူတွေရှိသလိုတချို့ကတော့ပညာတော်၁၀ပါးလည်းစောင့်စရာမလိုတော့ဘူးခရစ်တော်လက်ဝါးကားတိုင်းမှာအသေးခံသွားတာပညာတော်လည်းပါသွားပြီဆိုပြီးတော့ယုံကြည်ပြီးတော့ပြောဆိုနေတဲ့လူတချို့လည်းရှိပါတယ်တချို့ကတော့ပညာတော်အကြောင်းကိုလုံးဝကြားတော့မှမကြားချင်ကြတော့ဘူးတကယ်ပဲလက်ဝါးကားတိုင်းမှာပညာတော်၁၀ပါးဆိုရှင်ပါသွားပြီလားစောင့်စရာမလိုတော့ဘူးလားလက်ဝါးကားတိုင်းတော့မှပါသွားတဲ့ပညာတော်တွေကဘာတွေလဲဒါနဲ့ပတ်သက်ပြီးတော့ဇာလံစရာဇာလံကျမ်းအခန်းကြီး103အငယ်19မှာဘယ်လိုဖော်ပြထားလဲဆိုတော့ဖျားရှင်အောင်ဆိုရှင်ကောင်းကင်ဘုံမှာယုံဆိုင်ပြီးတော့ဆက်ကြော်တာတစ်ခုလုံးကိုအုပ်ဆိုးတဲ့အကြောင်းဖခင်ကအရာခတ်သိန်းကိုစီကန်းနဲ့အုပ်ချုပ်နေတယ်ဆိုတဲ့အကြောင်းစီကန်းမဲ့မဟုတ်ဘူးဆိုတဲ့အကြောင်းဖော်ပြထားပါတယ်ဒီနေ့ကျွန်တော်တို့ဆက်ကြော်တာကြီးတစ်ခုလုံးကိုကျွန်တော်ကြည့်လိုက်တဲ့အခါမှာနီလကျင်တဲ့ခတ်တာယာတွေကအစဖခင်ရှင်ဖန်ဆင်းထားတဲ့လက်ရာတွေကိုကြည့်လိုက်တဲ့အခါမှာသူ့စီးနဲ့သူ့ကန်းနဲ့လဲပတ်နေတာတွေ့ရပါတယ်တကယ်လို့သာမိုးကောင်းကင်ဘုံမှာဂျိုကြီးတွေကျဲတွေသူ့လမ်းကြောင်းနဲ့သူ့သူ့စီကန်းနဲ့သူမသွားဘူးဆိုရင်တော့တလုံးတလုံးဝင်တိုက်ပြီးတော့မလွယ်ပါဘူးမိတ်ဆွေတို့လူသားတွေအတွက်ကတော့ပညာတော်ဆယ်ပါးကိုဘုရားကပေးထားပါတယ်ဒီကနေ့လူသားတွေရာဆိုရှင်သိပ္ပံပညာတွေတိုးတက်လာတယ်ဉာဏ်ပညာတွေတိုးတက်လာတယ်ကျမ်းစာတွေကိုသိပြီးတော့တက်လာကြပါတယ်ဘွဲတွေကလည်းအမျိုးမျိုးကျမ်းစာနဲ့ပတ်သက်တဲ့ဘွဲတွေရလာကြတယ်ဒါကြောင့်မလို့ဝိနည်းတွေလည်းအမျိုးမျိုးရှောင်တက်လာတာတွေ့ရပါတယ်ဥပဒေနားလည်သူတွေရာဆိုရှင်ဥပဒေကိုလက်တလုံးကြားဘယ်လိုကြော်လွှားရမလဲဆိုတာသိပါတယ်ဒီကနေ့ကျမ်းတက်တချို့ရာဆိုရှင်ပညာတော်တွေမရှိအောင်ပညာတော်တွေမလိုအောင်ဘလို့လုံးမလဲဆိုတာအမြဲလိလာနေကြတယ်စဉ်းစားနေကြတယ်တခါတော့ဆိုလို့ရှိရင်ဘုန်းကြီးလူထွက်တူရှိပါတယ်သူကကြမ်းတက်တယ်ဝင်းကြီးတွေကောင်းကောင်းနားလဲတနေ့သူကအလုတ်သွားတယ်လဲထုံမှုရံအတွက်လေထဲမှာသွားရင်းနဲ့ကနန်းတွေအများကြီးကိုတွေ့ရပါတယ်အဲ့ဒီကနန်းတွေကိုသူသိစားခြင်းတယ်ဒါပေမဲ့လို့ဘုန်းကြီးလူထွက်ဆိုတော့သူ့ရဲ့အသက်ကိုတတ်တာအပြစ်ဆိုတာသူ့အနေနဲ့ယုံကြည်ပါတယ်ဒါကြောင့်မို့ဒီကနန်းတွေကိုမတတ်ပဲဘလို့လှုပ်ရှားရမလဲလို့သူကစဉ်းစားနေပါတယ်အဲ့ဒါနဲ့အကြံတစ်ခုပေါ်ပေါက်လာပါတယ်သူ့ရဲ့ထုံတိုင်းမှာပလိုင်းကြီးတစ်ခုကိုသူကချိတ်ထားပါတယ်အဲ့ဒီပလိုင်းကြီးထဲမှာဆိုလို့ရှိရင်သူတွေ့တဲ့ကနန်းတွေကိုကောက်ကောက်ပြီးတော့သူထည့်ထားတယ်အိမ်ပြန်တဲ့အခါမှာဆိုလို့ရှိရင်ပလိုင်းထဲမှာကနန်းတွေပါလာပါတယ်အသက်ကိုမတတ်ပဲနဲ့အသားကိုဘလို့လှုပ်ရှားရမလဲဆိုတာသူ့အနေနဲ့စဉ်းစားရင်းနဲ့အကြံရလာတယ်အိမ်ရောက်တဲ့အခါမှာရင်နှီးဦးကြီးတလုံးကိုသူကတည်ခဲ့ပါတယ်။ရင်နှီးဦးပေါ်မှာဆိုရှင်ဒုတ်တစ်ချောင်းကိုတင်လိုက်ပါတယ်။ကနန်းတွေကိုပြောတယ်မင်းတို့ကုသနဲ့မင်းတို့ပဲ။နော်ဒုတ်ချောင်းမဟုတ်မင်းတို့ကိုတင်လိုက်မယ်။ဟိုဘက်ကံကိုမင်းတို့ရှောက်သွား။ပြုတ်ကျလို့တည်ရင်တော့မင်းတို့ကံနဲ့မင်းတို့ပဲ။ငါတတ်တာမဟုတ်ဘူး။လှုပ်သွားရင်တော့မင်းတို့ကုသနဲ့မင်းတို့ဆိုပြီးတော့ကနန်းတကောင်ကိုဒုတ်တန်းပေါ်တင်လိုက်ပါတယ်။ရင်နှီးကလည်းပူတယ်ဆိုတော့ကနန်းကရှောက်ရင်းရှောက်ရင်းနဲ့ဟိုဘက်ကံမရောက်မီအလဲမှာပဲရင်းနေဦးတယ်ပြုတ်ကျသွားပါတယ်အေးငါချတာမဟုတ်ဘူးမင်းကုသနဲ့မင်းပဲဆိုပြီးတော့အဲ့ဒီကနန်းကိုသူကပြောလိုက်ပါတယ်နောက်တစ်ကောင်လည်းအဲ့လိုပဲတင်လိုက်တယ်အလဲရောက်တဲ့အခါပြုတ်ကျသွားတယ်မ
မိကုသူနဲ့မင်းပဲငါတော့မင်းကိုလှုပ်တာမဟုတ်ဘူးနောက်ဆုံးမှဆိုလို့ရှိရင်ကနန်းအကြီးကြီးတကောင်လက်မလည်းအကြီးကြီးပဲသူကထုတ်တန်းပေါ်တင်လိုက်ပါတယ်အဲ့ဒီကနန်းထုတ်တန်းကိုကုတ်ပြီးတော့ဟိုဘက်ကောင်ကသူကရှောက်သွားပါတယ်ဟိုဘက်ကောင်ကရောက်သွားတယ်မင်းကသူများထက်ပို့ပြီးတော့ကြီးတယ်ဒါကြောင့်မလို့သူကအဲ့ဒီကနန်းကိုစားကျင်တာနဲ့မင်းနှခါပြန်ပြီးတော့ရှောက်အောင်မယ်ပြန်တင်လိုက်ပါတယ်ထုတ်တန်းပေါ်ဒုတိယကြိမ်ပြန်ရှောက်ခိုင်းတဲ့အခါမှာအဲ့ဒီကနန်းကပူလို့အကြီးလို့ယနေ့ဦးထဲမှာပြုတ်ကျသွားပါတယ်။ဒါနဲ့အဲ့ဒီပုဂ္ဂိုလ်ကအေးငါတတ်တာမဟုတ်ဘူးမင်းကုသိုလ်နဲ့မင်းပဲဆိုပြီးတော့ဝင်းနီးရှောင်းတော့တွေ့ရပါတယ်။ဝင်းနီးရှောင်းတဲ့နီးတွေကတော့အမျိုးမျိုးရှိပါတယ်မိတ်ဆွေတို့။ခရိယာလောကမှာလည်းတော်တော်များများဝင်းနီးရှောင်းကြတာကိုတွေ့ရပါတယ်။ချစ်တော်ညီကိုမောင်မအပေါင်းတို့ဘုရားရှင်ကဆိုလို့ရှိရင်ခတ်သိမ်းသောအရာတွေကိုစီကန်းနဲ့အုပ်ချုပ်ပြီးတော့လူသားတွေကိုသူ့အနေနဲ့စောင့်ရှောက်ဖို့ရန်အတွက်ဒီကနေ့ပညာတော်နဲ့အုတ်ချုံနေပါတယ်ဘုရားရှင်ရဲ့အုတ်ချုံမှုပညာတော်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာပထမတစ်ပိုင်းကတော့ love to god ဘုရားကိုချစ်ဖို့ပထမပိုင်းမှာဖော်ပြထားသလိုဒုတိယပိုင်းမှာတော့ love to man လူသားတွေကိုချစ်ဖို့ဖော်ပြထားတာတွေ့ရပါတယ်လူသားတွေနဲ့ပေါင်းတင်ဆက်ဆံတဲ့အခါမှာချစ်ချင်းမေတ္တာထားပြီးတော့ပေါင်းတင်ဆက်ဆံမှုအရေးကြီးပါတယ်မိစေတို့ပညာတော်ဆယ်ပါးလူကိုဘယ်လိုချစ်ရမလဲဘုရားကိုဘယ်လိုချစ်ရမလဲဆိုတဲ့စီကံနေပဲဖြစ်ပါတယ်ပညာတော်ဆယ်ပါးသာမရှိဘူးဆိုရင်လူကိုဘယ်လိုချစ်ရမလဲဖခင်ကိုဘယ်လိုချစ်ရမလဲဆိုတဲ့စီကံတွေကွယ်ပြောက်သွားမှာဖြစ်ပါတယ်မိတ်ဆွေတို့ဒါကြောင့်သခင်ယေရှုဟာဆိုရှင်ဘယ်လိုပြောခဲ့လဲဆိုတော့ယောဟန်ခရစ်ရဲ့အခန်းကြီး14ငယ်15မှာငါ့ကိုချစ်ရင်ငါပညာတော်ကိုစောင့်ရှောက်ကြလောဆိုပြီးတော့ဖော်ပြခဲ့တာတွေ့ရပါတယ်ယောဟန်ပထမဆုံးအခန်းကြီး5ငယ်3မှာတော့ပညာတော်တို့ကိုစောင့်ခြင်းအရာမှာဆိုရှင်ဖခင်သခင်ကိုချစ်ရရောက်တယ်ဆိုပြီးတော့ဖော်ပြထားပါတယ်မိတ်ဆွေတို့ပညာတော်ဟာဆိုရှင်စောင့်ခဲတာမဟုတ်ဘူးဆိုပြီးတော့ဖော်ပြထားပါတယ်။ဘုရားကိုချစ်တယ်ဆိုတာဘုရားရှင်ရဲ့ပညာတော်တွေကိုစောင့်ရှောက်ခြင်းဖြစ်တယ်ဆိုတာတွေ့ရပါတယ်။ဘုရားသခင
မှန်တယ်ဆိုတာကျွန်တော်တို့မသိနိုင်တော့ပါဘူးမေစရို့အကယ်၍ပညာတော်မရှိတော့ဘူးဆိုရင်စစ်မှန်တဲ့ချစ်ချင်းမေတ္တာလဲဒီကဘာမှာတွေ့နိုင်တော့မှမဟုတ်တော့ပါဘူးမေစရို့အကယ်၍ပညာတော်သာမရှိဘူးဆိုရင်ကိုယ့်ကိုယ်မှန်မှန်နဲ့သိတော့မှမဟုတ်တော့ပါဘူးနောင်တရစရာလဲမလိုတော့ပါဘူးဝန်ချတောင်းပန်စရာလဲမလိုတော့ပါဘူးချစ်တော်ညီကိုမောင်နှမပေါင်းတို့တချို့ခရိယန်တွေကဘယ်လိုပြောကြလဲဆိုတော့ပညာတော်မရှိဘူးလို့အခိုင်အမာပြောနေကြပါတယ်ပညာတော်ပယ်လိုက်ပြီလို့အခိုင်အမာပြောနေကြပါတယ်သူတို့ကျမ်းစာကိုအခြေခံပြီးတော့ပြောနေခြင်းဖြစ်ပါတယ်ရမ်းပြောနေတာမဟုတ်ပါဘူးမေစရို့ဒါကြောင့်မလို့ဟေဘရဲဩဒါစာအခန်းကြီး9အငယ်18 19မှာဘယ်လိုဖော်ပြထားသလဲဆိုတော့ပညာတရားသည်အဘယ်သူမှစုံလင်ခြင်းသို့မပို့နိုင်သည်ဖြစ်၍ရှေးပညာတရားဟောင်းသည်အာမရှိအကျိုးကိုမပေးနိုင်သောကြောင့်ပင်ရှင်းကြီးသို့ရောက်ရ၏သို့တော်လည်းတာ၍မြတ်သောမျော်လင့်ခြင်းအခွင့်သည်နေရာကြ၏ထိုမျော်လင့်ခြင်းအဖြစ်ငါတို့သည်ဘုရားသခင်အထံတော်သို့တိုးဝင်ချီးကပ်ရကြ၏ဆိုပြီးတော့ဖော်ပြထားပါတယ်မိတ်ဆွေတို့ပညာတရားသည်အဘယ်သူမှစုံလင်ခြင်းသို့မပို့နိုင်သည်ဖြစ်၍ရှေးပညာတရားဟောင်းသည်အာမရှိအကျိုးကိုမပေးနိုင်သောကြောင့်ပင်ရှင်းကြီးသို့ရောက်ရ၏သို့တော်လည်းတာ၍မြတ်သောမျော်လင့်ခြင်းအခွင့်သည်နေရာကြ၏ထိုမျော်လင့်ခြင်းအဖြစ်ငါတို့သည်ဘုရားသခင်အထံတော်သို့တော်ဝင်ချီးကပ်ရကြ၏ဆိုပြီးတော့ပညာတရားဘု து ကိုမှစုံလင်ခြင်းကိုမပို့နိုင်ဘူးတဲ့ဒါကြောင့်မလို့ဒီပညာတရားဆိုရှင်အားမရှိဘူးအကျိုးမပေးနိုင်ဘူးဒါကြောင့်မလို့ပယ်ရှင်းခြင်းကိုရောက်ရတယ်ဆိုပြီးတော့ဒီကျမ်းချက်တည်းမှာဖော်ပြထားပါတယ်ဒါကြောင့်သူတို့ကကျမ်းစာကိုအထောက်ထားနဲ့ပြောနေတာပါပညာတော်ကိုပယ်တာအရန်ပြောနေတာမဟုတ်ပါဘူးဆိုပြီးတော့တချို့ပုဂ္ဂိုလ်တွေကပြောကြပါတယ်နောက်တချို့ကတော့အဲ့ကျမ်းချက်ကိုအသုံးပြုကြပါတယ်ဂလာတိဩဝါဒစာအခန်းကြီး3ငယ်24 25မှာကျွန်တော်ကြည့်လိုက်တဲ့အခါမှာထို့ကြောင့်ငါတို့သည်ယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရသို့ရောက်စေခြင်းကပညာတရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့၏အထင်းဖြစ်သည်ယုံကြည်ခြင်းတရားသည်ရောက်လာသောအခါငါတို့သည်ထိုအထင်းလက်မှလွတ်ကြ၏ခရစ်တော်ထံကိုရောက်မယ်ဆိုရင်ယုံကြည်ခြင်းအဖြစ်ပညာတော်လက်အောက်ကနေလွတ်သွားပြီဆိုပြီးတော့တချို့ထင်မြင်ယူဆကြပါတယ်ဘာပညာမှစောင့်စရာမလိုတော့ဘူးပညာတော်တွေကနေကျွန်တော်တို့လွတ်မြောက်သွားပြီဆိုပြီးတော့ဒီကနေ့ခရိယန်တွေဟာပြောဆိုနေကြပါတယ်အခုကျွန်တော်ဖတ်သွားတဲ့စာတွေကိုဆိုလို့ရှိရင်ကျမ်းချက်တွေကိုရှင်ပေါလုရေးသားခဲ့ခြင်းဖြစ်ပါတယ်မိတ်ဆွေတို့တမန်တော်ကြီးရှင်ပေါလုကိုယ်တိုင်ရေးခဲ့တဲ့ကျမ်းချက်တွေဖြစ်ပါတယ်တမန်တော်ကြီးရှင်ပေါလုကပဲယောမဩရစာအခန်းကြီး3အငယ်31မှာဘယ်လိုဖော်ပြခဲ့သလဲတို့ဖြစ်ရင်ယုံကြည်ခြင်းအဖြစ်ငါတို့သည်ပညာတရားကိုပယ်ကြသလိုအလင်းမပယ်သာ၍တည်စေကြ၏အခုနဲ့ဂလာတိထဲမှာတော့ရှင်ပေါလုရေးထားတာယုံကြည်ခြင်းအဖြစ်ပညာတရားလက်အောင်နေလွတ်သွားပြီလို့ပြောပြီမယ်လို့ယောမဩရစာခိုင်းသုံးငယ်31မှာတော့တို့ဖြစ်ရင်ယုံကြည်ခြင်းအဖြစ်ငါတို့သည်ပညာတရားကိုပယ်ကြသလိုအလင်းမပယ်သာ၍တည်စေကြ၏တဲ့ယုံကြည်ခြင်းအဖြစ်ပညာတော်တွေကိုမပယ်ရဘူးတဲ့ပူပြီးတော့မှတည်မြဲစေဖို့ရန်ဖြစ်တယ်ဆိုပြီးတော့ရှင်ပေါလုကယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းရပြီလို့ရှင်ပညာတရားကိုမပယ်ရဘူး။ตา၍တည်စေရမယ်ဆိုပြီးတော့ဖော်ပြခဲ့သလိုယောမဩရစာအခန်းကြီး1အငယ်7 23မှာတော့ဘယ်လိုဖော်ပြထားသလဲဆိုတော့ပညာတရားကိုမသိဘဲပြစ်မှားသောသူတို့သည်ပညာတရားမဲ့ပျက်စီးခြင်းသို့ရောက်ကြလိမ့်မည်။ပညာတရားကိုသိလျက်ပင်ပြစ်မှားသောသူတို့သည်ပညာတရား၏စီရင်ခြင်းကိုခံကြလိမ့်မည်။အကြောင်းမူကားတရားနာသောသူသည်ဘုရားသခင်ရှိ၌ဖြောက်မတ်သည်မဟုတ်တရားကိုကျင့်တော်သူတန်ဖြောင့်မတ်သူရောက်လိမ့်မည်ဆိုပြီးတော့ပယ်ဖို့ပြောခဲ့တာလဲရှင်ပေါလုပဲမပယ်ဖို့ပြောတာလဲရှင်ပေါလုပဲဖြစ်နေပါတယ်မြန်မာကျမ်းစာထဲမှာတော့တရားလို့ပြောထားပါတယ်အင်္ဂလိပ်ကျမ်းစာထဲမှာတော့ law လို့ပြောထားပါတယ်ဒီပညာတော်ကိုကျွန်တော်တို့နားထောင်ယူနေခဲ့ရင်းမရဘူးတဲ့ကျင့်ရမယ်စောင့်ရှောက်ရမယ်ဆိုပြီးတော့တမန်တော်ကြီးရှင်ပေါလုကဖော်ပြခဲ့ပါတယ်မိတ်ဆွေတို့ကိုရိန္သုပထမဆောင်ခန်းကြီး9အငယ်19မှာတော့ဘယ်လိုဖော်ပြထားသလဲဆိုတော့အည်ပြားလိချင်းအဖြစ်အကျိုးမရှိမခံမဲနေခြင်းအဖြစ်လည်းအကျိုးမရှိဘုရားသခင်ပညာတော်တို့ကိုစောင့်ရှောက်ခြင်းအဖြစ်သာအကျိုးရှိ၏ဆိုပြီးတော့ဖော်ပြထားပါတယ်။ကဲဘယ်လိုလဲ။ရှင်ပေါလုကပြောတယ်ပညာတော်ကိုစောင့်မှုလိုတယ်။ရှင်ပေါလုကပဲဘယ်လိုပြန်ပြောလဲ။ပညာတော်တွေကိုစောင့်မှုမလိုဘူးလို့ပြောခဲ့ပါတယ်။ရှင်ပေါလုတယောက်ထဲညာလက်နဲ့ရေးပြီးတော့ဘယ်လက်နဲ့ဖြတ်နေသလား။ရှင်ပေါလုကသူ့လက်နဲ့ရေးပြီးတော့ခြေထောက်နဲ့ဖြတ်နေသလား။ရှင်ပေါလုကအုံနောက်မှာကောင်းရဲ့လား။တချို့ပုဂ္ဂိုလ်တွေကပြောကောင်းပြောပါလိမ့်မယ်။ရှင်ပေါလုကတစ်ဖက်ကစောင့်မှုလိုတယ်လို့ပြောပါတယ်တစ်ဖက်ကတော့စောင့်မှုမလိုဘူးလို့ပြောနေပါတယ်လူတဲ့ပညာရှိလို့လူတယ်လို့ပြောနေခြင်းဖြစ်ပါတယ်မိတ်ဆွေတို့ပယ်ရှင်းလိုက်တဲ့ပညာရှိတဲ့အတွက်ကြောင့်မလို့ပယ်ရှင်းခြင်းဖြစ်တယ်ဆိုပြီးတော့ပြောနေခြင်းဖြစ်ပါတယ်ဘယ်ပညာတွေကိုပယ်တာလဲဘယ်ပညာတွေကိုစောင့်မှုလိုတာလဲ
ကျွန်တော်ဒူးစီရဲ့အသက်တာမှာဒီအရာကိုသိရှိနားလည်ဖို့ရန်အတွက်အမြဲတမ်းမှအရေးကြီးပါတယ်မိတ်ဆွေတို့ရှင်ပေါ်လူရေးတဲ့စာတွေကိုသိရင်သတိထားဖို့လိုပါတယ်ဒီကနေ့ခရိယန်တွေရာဆိုလို့ရှိရင်ဂိုင်းကနာတွေအများဆုံးကွဲပြားနေတာဒီရှင်ပေါ်လူရေးတဲ့စာတွေကြောင့်ပဲဖြစ်ပါတယ်အဓိကအားဖြင့်ရှင်ပေါ်လူစာတွေပေါ်မှာပြဿနာဖြစ်နေကြခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့ဒါကြောင့်ရှင်ပေတိဟာဒီလိုအဖြစ်ပြက်တွေဖြစ်ဖြစ်မှာကိုစိုးရင်ပြီးတော့ကျူတင်ပြီးတော့သတိပေးတဲ့စာကိုကျွန်တော်တို့ကိုဘလို့ဖော်ပြခဲ့လဲဆိုတော့ရှင်ပေတိဩဝါဒစာဒုတိယဆောင်ခန်းကြီး3အငယ်15နဲ့16မှာတွေ့ရပါတယ်မိတ်ဆွေတို့ငါတို့ချစ်သောညီပေါ်လူသည်မိမိခံရသောဉာဏ်ပညာတိုင်းသင်တို့အားရည်၍ပေးလိုက်သောစာ၌၎င်းသူသည်ဤအရာများကိုပြော၍စီရင်သောဩဝါဒရှိသည်များတို့၌၎င်းပါသည်နှင့်အညီငါတို့သခင်ဖျားသီးခံတော်မူခြင်းသည်ကဲတင်မီအကြောင်းဖြစ်သည်ဟုမှတ်ကြလော့သူစာရုံ၌ခက်ခဲသောအရာချို့ရှိမတတ်သောသူတည်ကြည်ခြင်းမရှိသောသူတို့သည်ထိုအရာမှဆ၍ကျွင်းသောကျမ်းစာ၏အနက်ကိုမှောက်လံ၍ကိုယ်ကိုဖျက်ဆီးတတ်ကြ၏ဆိုပြီးတော့ရှင်ပေတိဝသတိပေးထားပါတယ်ဒီပေါ်လူရဲ့စာရီကိုဖတ်ပြီးတော့မတတ်တဲ့ပုဂ္ဂိုလ်တွေတည်ကြည်ခြင်းမရှိတဲ့သူတွေဆိုရှင်အဲ့ဒီကျမ်းစာရဲ့အနက်ကိုမှောက်လံပြီးတော့ကိုယ်ကိုဖျက်ဆီးတတ်တယ်ဆိုပြီးတော့ဒီမှာရှင်ပေါ်လူရဲ့စာကိုလေးလေးနက်နက်ဖတ်ကြပါကျွန်တော်ပို့ပေါ်ဆက်ဆံမဖတ်ပါနဲ့မိတ်ဆွေတို့ရှင်ပေါ်လူရဲ့စာကိုမတတ်တဲ့သူတွေတည်ကြည်ခြင်းမရှိတဲ့သူတွေဆိုလို့ရှိရင်ဖတ်မယ်ဆိုရင်ကျမ်းစာကိုမှောက်လံပြီးတော့ကိုယ့်ကိုဖျက်ဆီးသလိုဖြစ်သွားပါလိမ့်မယ်ချစ်တော်ညီကိုမောင်တော်မပေါင်းဘူးဒီကနေ့ခရစ်တော်ရဲ့လက်ဝါးကားလိုက်တော်မှာပညာတော်တွေအားလုံးပါသွားပြီဆိုတာဘာလို့ဆိုလိုတာလဲဘာကြောင့်ပြောနေရလဲကျမ်းစာကိုလေးလေးနက်နက်မလိလာလို့ဖြစ်ပါတယ်မိတ်ဆွေတို့ဒီနေ့ဆရာကြီးတူဟာဘလို့ဥပမာနဲ့ပညာတော်စောင့်မှုလူတဲ့အကြောင်းဘလို့ဥပမာလေးတစ်ခုပေးပြီးတော့တွင်တင်သွားလဲဆိုတော့ဒီနေ့တတိမကြီးတူရှိပါတယ်သူ့အိမ်မှာဆိုရှင်အစီခံမလေးအစ်စ်တယောက်ကိုသူကငှားလိုက်ပါတယ်အဲ့ဒီအစီခံမသမီးလေးอ่ะဆိုလို့ရှင်ခအာခထုံတုံသမီးလေးပဲဖြစ်ပါတယ်ဒီနေ့အဲ့ဒီတထီးမကြီးရဲ့ကလေးလေးကိုရေချိုးပေးမယ်အချိန်ရောက်လာတဲ့အခါမှာကဲတထီးမကြီးကအဲ့ဒီအစီခံမလေးကိုပြောလိုက်ပါတယ်ကဲကလေးရေချိုးမယ်ဆက်ပြာယူလာခဲ့ဆက်ပြာယူလာခဲ့ပါတယ်အဲ့ဒီအစီခံမလေးကရေစလုံးယူလာခဲ့ရေစလုံးယူလာခဲ့ပါတယ်အဲ့ဒီရေစလုံးမှာရေဖြည့်လိုက်ရည်ဖြစ်လိုက်ပါတယ်။သူကကလေးကိုသွားချီကလေးကိုသွားယူပြောတဲ့အခါမှာယူလာခဲ့ပါတယ်။ကလေးရည်ချိုးပြီးတဲ့အခါမှာတုပ်ဖို့မျက်နှာတုပ်ဖို့ကလည်းအစင်းနဲ့ယူထားပြောတဲ့အခါမှာမျက်နှာတုပ်ဖို့ကလည်းသွားပြီးတော့ယူပြီးတော့အနားမှာထားထားပါတယ်။ကဲကလေးကိုရည်တဲ့ထက်ရည်ချိုးပေးဆက်ပြတိုက်ရည်ချိုးပေးလို့ပြောတဲ့အခါမှာအဲ့ဒီအစီကံမလေးကကလေးကိုကောင်းမွန်မွန်ရည်ချိုးပေးပါတယ်။ဒါနဲ့သူ့ရဲ့သခင်မဆိုလို့ရှိရင်တစ်ဖက်ခံနေနေပြီးတော့ရည်ချိုးပြီးပြီလား။ဟုတ်ကဲ့ရည်ချိုးပြီးပါပြီ။ဒါဆိုရင်သွားပြီးတော့တွန်ပလိုက်ဆိုပြီးတော့ပြောလိုက်ပါတယ်အဲ့လိုပြောတဲ့အခါမှာအဲ့ဒီအစီကံမအလျာဆိုရှင်အဲ့ဒီကလေးချိုးတဲ့ရေစလုံးထဲမှာရှိတဲ့ညစ်ပတ်နေတဲ့ဆက်ပြာရေတွေအဲ့ညစ်ပတ်နေတဲ့ရေတွေကိုသွားပြီးတော့တွန်လိုက်ပါတယ်ကဲသူ့ရဲ့သခင်မကလေးကိုယူလာခဲ့ဆိုပြီးတော့ပြောတဲ့အခါမှာကျွန်မကလေးပါတွန်ပစ်လိုက်ပြီသခင်မကသွားပြီးတော့တွန်ပစ်လိုက်လို့ပြောလို့ကျွန်မရေရောကလေးပါအကုန်လုံးတွန်ပလိုက်တယ်ဆိုပြီးတော့ပြောလိုက်ပါတယ်ဒီကနေ့ခရိယန်นี่လဲရေချိုးပြီးတော့ရေကိုပဲမတုံမဲနဲ့ကလေးပါတုံပစ်လိုက်တဲ့ခရိယန်นี่ဖြစ်နေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်မိတ်ဆွေတို့ဘလို့ပြောနေကြလဲပညာတော်တွေမှန်သမျှလက်ဝါးကားတွေမှာပါသွားပြီဆိုပြီးတော့ဒီနေ့ခရိယန်นี่အများဆုံးပြောနေတုံတင်နေကြပါတယ်မိတ်ဆွေတို့ဒီကနေ့ကျွန်တော်တို့တူးစီရဲ့အသက်တာမှာဆိုလို့ရှိရင်ဘုရားရှင်ပယ်ရှင်းလိုက်တဲ့ပညာတော်တွေလက်ဝါးကားတွေမှာပါသွားတဲ့ပညာတော်တွေကိုကျွန်တော်တို့တိဘူရန်တွေအင်မတန်မှအရေးကြီးပါတယ်။ဖျားရှင်ရဲ့ပညတ်တော်10ပါးဆိုရှင်လက်ဝါးကားတဲ့မှာပါသွားသလား။ဘယ်ပညတ်တွေကလက်ဝါးကားတဲ့မှာပါသွားသလဲ။ဘယ်ပညတ်တွေကကြံသေးသလဲ။ဘယ်ပညတ်တွေကိုကျွန်တော်ကျွန်မတို့ဖျားရှင်ရဲ့သားသမီးတွေကဆက်လက်စောင့်ထင်းရအောင်မလဲဆိုတဲ့အချက်တွေကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီကနေ့ဖျားရှင်ရဲ့သားသမီးတွေဆိုရှင်ဖျားရှင်နှုတ်ကပတ်တော်ကိုကျွန်တော်ဖတ်ရှုလေ့လာပြီးတော့ဖျားရှင်အလိုရှိတဲ့အသက်တာအတိုင်းရှောက်လန်းအသက်ရှင်သွားနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့တာဤညီညွတ်ချုပ်လိုက်ပါတယ်အာမင်ဒီကနေ့ AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးကုန်းတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖျင်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အသောပညာရှင်များတည်ရေးဆရာများဂီတအနုပညာရှင်များတ
တေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။တော်တာရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတန်လွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။ဗျာဒိတ်တော်စပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာဆိတ်တဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါ။ကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှာဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာ။တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဖြေဆိုပြီးတဲ့သူတိုင်းဂုံပြူလွာချင်းမြင့်ပေးမှာဖြစ်ပါတယ်ရှင်။ဗျာဒိတော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါရဲ့ရှင်မျောလင့်ချင်းအသားမြမအစည်းစင်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အသံလွင့်ပေးနေပါတယ်ရှင်AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာ